En tu reche mamá y en la tamile lo y alare. Sin cuen ma pion le changere. Oye, ma huere na china. Nescalisa, fong le de lo no pigere. Di ma de china lo, chino, aroma lo, chong en el iba, en el iso, nado si ma. สักคนเราไม่เชื่อมั้งสักคนเรามามาอารมณ์ไลน์มาเนี่ยใจเดียวมาไม่มาอีกเดียวไอ้ตัวเราอยู่ยืนยันเลยเนี่ยอ่าเรียวตู้จ้างเรียวตัวเรียวตู้จ้างไปชี้เลยเราอินเดียเชียนอ่าอินเดียเชียนมาไหมจะเปียดตัวเราพี่เราเอ้ยเชียนเลยจันทร์ไอ้เสบ้าเลยบ่ไอ้นู้นนู้นนี่ยังกับอะไรมาสุดไอ้ไปเรียวจันทร์ที่ร้านนี้ไอ้โซบิโอลาก้าตั้งยังจังคอยเงาใจเปียกเงาด่าลิงกันติดต่อเต็งเลยเอามั้ยจันทร์ติดต่อเลยตอนนั้นไม่ติดติดต่อเลยไม่ตรงเนาะ
ောတယ်ဆိုတာထိုင်ကလေးတွေပါစပ်ပြဆွဲသွားတာပေါ့သူတို့အကြောင်းမို့လဲကလေးတွေဆိုနေတော့လူကြီးမိပါတယ်သူတို့ဒီကလေးတွေဆိုနေဘာလဲပေါ့ဘာလဲဆိုသူတို့လိုက်ရှာနေတယ်လူကြီးတွေအတွက်ပါလူကြီးနားရပါရောပါကလေးမျိုးဝမှာတပွဲဆိုရဲအဲ့ဒါလေးဆိုဖြစ်ခဲ့တာလေဒါမျိုးစစ်ဝေါ်ကကိုကြီးရေမိသားစုဝင်နေဂျာကြီးတို့ကအကုန်လုံးကယုံကြည်စိတ်ချစွာနဲ့ကန့်လန့်လို့လဲဆိုဖြစ်တာပေါ့ဟမ်ဆိုကျွန်တော်ဆိုအရာတန်းတော့ကျွန်တော်အများကြီးမမျှော်လင့်ပါဘူးကိုကန်ကောင်းလို့ဆိုတာထပ်ဆိုရမယ်ဆိုရင်ဆိုမှာကျွန်တော်ဟုတ်ကျွန်တော်တော်တော်ကျွန်တော်ဘာလို့ချင်လဲဆိုတော့ကျွန်တော်တော်မေးရင်တော့ကျွန်တော်ဘာမှမလုပ်ချင်ကျွန်တော်မိဘအတွက်မေးရင်တော့ကျွန်တော်ကကျွန်တော်မိဘကိုကောင်းကောင်းမွန်မွန်လေးနဲ့ထားခြင်းနဲ့အဆင်ပြေပြေလေးထားခြင်းနဲ့စိတ်ချမ်းသာမှုပေးခြင်းနဲ့ဒီလောက်ပဲဟုတ်ဟုတ်မင်္ဂလာပါကိုဒီမှာအင်ဆိုပေးချက်ကိုဒါမိတ်ဆက်ပေးပါအောင်အာအလုံးမင်္ဂလာပါကျွန်တော်နာမည်ဇီနူပဲဖြစ်ပါတယ်ခင်ဗျဟာဒီလေးဒါတလုံးပေါ့နော်ဟုတ်ဒီတစ်ချင်းလေးပြင်ကွင်းပြီးဆိုတစ်ချင်းလေးနဲ့ဒါပေးချက်တွေဒါအရင်အပေးမှုရရှိနေတယ်ဒီအကြောင်းလေးကိုလည်းဒါပြောပြပါအောင်အာအပေးမှုရရှိရဆိုတာလဲသူတို့ဂျန်နီတက်အတွက်လည်းအများကြီးဝမ်းသာပါတယ်ကျေးဇူးများကျေးဇူးလည်းအများကြီးတင်ပါတယ်ဟုတ်ဟုတ်ပါဘာညီလေးဆိုရင်ဒါဒီကိစ္စလောကကြီးရောက်လာတာဒါကြာဝိုက်ပေါ့နော်ဟုတ်ဟုတ်အဲ့ဒီကြာဝိုင်းနောက်မှာအခုဒီချိန်မှာပြည့်ပြည့်ရဲ့အဲတိမတူမှုရလာတဲ့အတွက်ပေါ့ဒါဘယ်လိုမျိုးဖြစ်နေလဲ။ဟာဝမ်းသာပါတယ်ကျွန်တော်အများအပြောနေကြတဲ့အတိုင်းကျွန်တော်မမျှော်လင့်မဲနဲ့ရခဲ့တဲ့အရာဖြစ်တဲ့အတွက်လည်းကျွန်တော်အများကြီးဝမ်းသာပါ။ဟုတ်။ဟုတ်။ရင်ခွင်မီကပရိုဖိုင်ပြီးတော့ဆက်ပေါက်လာတယ်။ရင်ခွင်မီဆက်ပေါက်တာကြောင့်ဒီတိုင်းလေးပဲကျွန်တော်အဲ့လိုမျိုးခုံမကွန်ပျူတာတို့အဲ့ဒီကွန်ပျူတာခုံရှိလေးမှာထားပြီးတော့တီလုံးလေးဒေါင်းဘီလေးကိုကျွန်တော်ဖွင့်ရင်းနဲ့စဉ်းစားနေရင်းနဲ့အာဒီအောက်မှာတွေ့လာတဲ့ကျန်စမင်းအင်အားနဲ့အောက်မှာတွေ့လာတဲ့ကောင်မလေးတယောက်လည်းဝေါ်ဝါလေးနဲ့ပူပူလေးနဲ့ကောင်မလေးအကြောင်းတွေ့ပြီးတော့မှတီလုံးဖွင့်နေဆုံပြီးွာဒီရင်ခွင်မီရတော့ဒီလေးကီလာတက်တဲ့ဘလောက်မှာစပြီးတော့လုံးဖြစ်တဲ့တခြင်းလေးအမ်ရှင်းနှစ်ပေါ့ရှင်းနှစ်လောက်မှာစပြီးလုံးဖြစ်တဲ့တခြင်းလေးပေါ့ဟုတ်ကဲ့ဟုတ်ဒီတခြင်းလေးကဘယ်ကနေဘယ်လိုစပြီးတော့ပေါက်သွားလဲအချင်းလေးကကျွန်တော်အဲ့ရှစ်ဖားလေးပေါ့အဲ့နွနွထွထွနဲ့ရင်ကဘာထဲမှာဆိုတဲ့အပိုက်လေးကိုကျွန်တော်ဒီတိုင်းလေးအဲ့ဆိုပြီးတော့လာကောတော့တကယ်ချင်းကိုခေါ်ပြီးငါ့ကိုရိုက်ပြီးငါ့ကိုဒါလေးငါတက်တော့တင်လိုက်ဦးမယ်ကျွန်တော်တက်တော့လည်းတော့မတင်ဘူးတက်တော့လည်းမသုံးတော့အဲ့ဒါရိုက်ပြီးတော့တကယ်ရက်လေးရိုက်ပြီးတော့အဲ့တက်တော့ပေါ်တင်တယ်တင်တင်ချင်းပဲ view တွေပါတယ်လို့တိမ့်ကြော်သွားတော့ကြောင့်တိမ့်ကြော်သွားဟုတ်ဟုတ်ပြီအဲ့ဒါလည်းဒါပြည့်ပြည့်ရမ်းပြီးအဲ့အဲ့မှာဆိုင်တရီရမ်းပြီးဟုတ်ပြည့်ရပြည့်ပြည့်နေတယ်ဒီအပိုက်လေးပေါ့နော်ဒီအဲ့ခုနပြောတဲ့အပိုက်လေးကိုတော်တော်များ like ဆိုရတယ်ဆော့ကြတယ်ပေါ့နော်ဟုတ်ဒါလေးလည်းပြောပြပါဦး။အာဟုတ်ပါအဲဆော့တယ်ဆိုတာထိုင်ကလေးတွေပါစပ်ပြဆွဲသွားတာပေါ့သူတို့အကြောင်းမို့လဲကလေးတွေဆိုနေတော့လူကြီးမိပါတယ်သူတို့ဒီကလေးတွေဆိုနေဘာလဲပေါ့ဘာလဲဆိုသူတို့လိုက်ရှာနေတယ်လူကြီးတွေအတွက်ပါလူကြီးတွေနားရပါရောက်သွားတာပေါ့ဟုတ်ဟုတ်ဒါဆိုတော့ဒီဒီအကျန်းလေးကနေကိုဆော့ပေါက်သွားပါတော့ဟုတ်ကဲ့အကျန်းလေးပဲသွင်းတာတချင်းအချောကြတော့ဘယ်လိုမှစပြင်းဖြစ်လာတချင်းချောလောက်ကအချောကကြတော့အဲ့တချင်းအဲ့လိုဖြစ်ပြီးတော့လာပိုင်းလောက်မှမှအဲ့အချောသွင်းပြတာဆိုကြပြီလေပြီးတော့ဒါဒီ MV ထွက်လာတော့လည်းဒါဖက်ပေါက်တယ်ပေါ့နော်။ဒါလေးလေးကြောပြပါအောင်။ဟော MTV ထွက်လာတော့ကျွန်တော်ရေးတော့ကတော့ဒီတစ်ပိုက်ကတော့အဲ့နင်းနှွှဲနဲ့ရင်ကဘာထဲမှာပိုက်ကလူတော်များနားထောင်မှုပါပြီ။ဒီပုံစံတိုင်းမျိုးထွက်မယ်ဆိုတော့ယိုးရောဤွားမှာပေါ့ယိုးပြီးဤွားမှာဆိုတော့နောက်တစ်ပုတ်လေအဲ့လိုမျိုးရှစ်ဒီရှစ်ပါးတော့ပဲပေါက်ပြီးတော့မှတချင်းတစ်ပုတ်လို့နားမထောင်ကျင်တော့မှာဆိုလို့ကျွန်တော်အဲ့လိုမျိုးဒီရှစ်ပါးကိုကျတော့ပုံစံတစ်မျိုးလေးနဲ့ဆိုပြီးနောက်ပိုင်းတွေကိုလည်းတေချာလေးပြန်လှုပ်ပြီးတော့တွေ့ကြအောင်လို့အဲ့ဒါကြောင့်မို့ကိုစောရဲ့အပိုက်လေးလည်းထပ်ပေါက်ပြီးတချင်းနဲ့တစ်ပုတ်လုံးနီးပါပေါက်သွားတာပေါ့ဟုတ်ပြောပါအဝီလေးရတယ်ဒါကြည့်ရတယ်ဟာလားရှင်ရှင်ရှင်လေးပေါ့နော်ဒီလိုတော့ရအဲ့ဒီအဲ့ဒီမှာဒါရိုက်ကူးလေးနေပြောပါအောင်အတုံးကရိုက်ကူးလေးမှာကြောဒီတိုင်းပဲဒီ3ယောက်လုံးကညီကိုလိုမောင်နှမလိုပဲဆိုတော့အကုန်လုံးပြောပပပဲဗာစိမ်းမှလည်းမရှိကြမနဲ့စရဲနောက်ဟဲနဲ့ဒါကျွန်တော်စက်တောင်းကြီးရိုက်တော့ကိုစောအေတို့အဲ့ဒီကွန်မင်းထတ်တို့နေရန်တို့အကုန်လုံးအမပါလာရိုက်ကွင်းရလူကောင်ရည်နေကြကျွန်တော်လောက်တော့ကြည့်ပြီးတော့အမှတ်တရအများကြီးဟုတ်ဒါဒီအဝီရလေးမှာပြောတော့ဖက်ပေါ်သွားတယ်ပေါ့နော်ဟုတ်ကဲ့ဖက်ပေါ်သွားတယ်
ဟုတ်ဒီပြည်ဒါဒီဒီလိုမျိုးကိစ္စလည်းရောင်းလျှောက်လာပါတော့ဟုတ်ရှိမှလည်းဒါပြောရင်ပြရလေးရှိပါတယ်ဟုတ်ခက်ခက်ခဲပြင်ပြင်ပြန်လျှောက်လာတယ်ပြောရပါတော့ဒါလေးလေးဒါပြည်ပြည်လေးတောင်ပြောလို့ပေါ့ဟုတ်ဒီအောင်လို့ရလာမဟုတ်ဘူးလေလူတိုင်းမှာတော့အခက်ခဲကတော့လူတိုင်းမှာရှိပါတယ်အရာလူတိုင်းလူသားတယောက်ချင်းတိုင်းမှာအခက်ခဲတစ်ခုစီတော့ရှိကြတာပဲအခက်ခဲကျွန်တော်အခက်ခဲကြတော့လည်းမရှိတဲ့လူကမရှိတဲ့အခက်ခဲရှိသူရှိတဲ့လူကြတော့လည်းပတ်စံရှိနေပေမဲ့လည်းသူ့မှာအခက်ခဲရရှိတာပဲလေကျွန်တော်တို့အခုကျွန်တော်ဆိုလည်းဒီနေရာရောက်ဖို့အတွက်မို့ဒီလိုမျိုးဖြစ်လာဖို့အတွက်ကိုကတချင်းနေလုံနိုင်ဖို့အတွက်လည်းကျွန်တော်အများကြီးစူးစမ်းပြီးတော့ခက်ခဲခဲ့တဲ့အချိန်လည်းရှိပါတယ်လူတိုင်းကတော့အချိန်တိုင်းတော့အကျိုးပေးရင်တော့ကိုစူးစမ်းခဲ့တဲ့အချိန်လျှောက်ကိုကံအကျိုးပြန်ပြုတ်ရင်တော့ကိုခံစားရမှာပေါ့ဒီတိုင်းပဲမဟုတ်ဘဲနဲ့ကိုကရက်တန့်ပြီးတော့မှဒီကိုစူးစမ်းတဲ့ဟာကိုတော်ပါပြီငါလက်လျှော့လိုက်ပါပြီဆိုပြီးရက်တန့်လိုက်ရင်တော့ကိုစီကိုရောက်လာမယ်ကံကြမ်းမှာကိုစူးစမ်းတော့မဟုတ်တော့ဘူးဟုတ်ပြီဟုတ်ပါဒီခုလာချင်းချင်းကြီးရတဲ့ပေါက်ပေါက်လာတယ်ပေါ့နော်ပေါက်တော့လည်းအရင်ကလှုပ်တဲ့အလုပ်တွေတော့ပြန်လှုပ်ရတယ်ဒါတော့မှပျံလှုပ်တာတော့ပါတော့အာအဲ့ဒါကြီးကတော့အခုတော့မလှုပ်သေးဘူးပေါ့ဘာမလှုပ်သေးလဲဆိုတော့အခုကျွန်တော်တချင်းပိုင်းကိုနည်းနည်းလှည့်နေတာပါတယ်ပေါ့တချင်းပိုင်းလေးလှည့်ပြီးတော့အခုစတူဒီယိုလိုအပိုင်းလေးလုပ်နေတာလည်းပတ်စံနေရတော့ကြောင့်မလားစတူဒီယိုပိုင်းလေးပဲလှုပ်ဖြစ်တယ်များဟုတ်ကဲညီလေးဒါဝင်ရပွဲလေးနေတာဆဆူနေရတယ်တွေ့ရပါတော့ဒါလေးတွေပြောပြပါအောင်ဒါညီလေးဒီတချင်းလေးပြီးနောက်မှာဒီမျိုးပွဲလေးနေဆဆူနေရတော့လေဟုတ်ဟုတ်အခုမှဟောအခုဟိုကအခုမျိုးစစ်ဝေါ်မှာတပွဲဆိုတယ်အဲ့ဒါလေးဆိုဖြစ်ခဲ့တာလေဒါမျိုးစစ်ဝေါ်ကကိုကြီးရေမိသားစုဝင်တွေဂျာကြီးတို့ကအကုန်လုံးကယုံကြည်စိတ်ချစွာနဲ့ကမ်းလှမ်းလို့လဲဆိုဖြစ်တာပေါ့အဲ့ဒီပွဲလေးဆိုတော့ကလည်းဒါကိုရဲ့ပထမဆုံးပြောမလို့ဆင်ပဲပေါ့ဆင်ပွဲဆိုတဲ့ဆင်ဆိုတော့လေရင်ခုန်မိခဲ့တာတခါရှိဟုတ်ဒီလိုမျိုးပွဲညာထက်ဆိုကျင်တာအဲဆိုကျင်တော့အရာတိုင်းတော့ကျွန်တော်အများကြီးမမျော်လင့်ပါဘူးကိုကံကောင်းလို့ဆိုရထက်ဆိုရမယ်ဆိုရင်ဆိုမှာကျွန်တော်ဟုတ်ဟုတ်ကဲ့ပါဟုတ်ဒါဒီလိုမျိုးပွဲဆိုတဲ့ဟာကိုလည်းဒါညီလေးကမိဘတွေရောဒါဘူးမျိုးလေးဒါပြန်ပြီးထောက်ပံ့ဖြစ်တယ်အာပွဲဆိုတဲ့ဟာကအတ္တကကြတော့ဒီရတဲ့ပစံကကြတော့အဖေဒီကားမောင်းမိုးအတွက်ကိုလိုင်စင်ဘတ်ပစံလေးပေးစာရှိရနဲ့ပထမကျွန်တော်ဆုပြီးတော့တချင်းတစ်လေးနောက်တစ်ပုတ် MTV နဲ့ရိုက်ပြီးတင်မှုဒါမဲ့အော်ဖေးမိဘအဲ့လိုမျိုးဒီလိုမျိုးလေးရှိရဆိုတာချင်းမိနေနဲ့မရတဲ့ပစံရှိရရောပေးလိုက်ဆိုပြီးတော့ပေးလိုက်တာပေါ့ဟုတ်ဟုတ်ကျွန်တော်ကညီဒါပစင်းဆိုတော့ရေရခဲ့ပေမဲ့ဒါမိဘပြန်ပြီးတော့ထောက်ပံ့နေအရေးကြီးတာကျွန်တော်တော့ကျွန်တော်ရေကျွန်တော်မိဘပဲကျွန်တော်ဗာအရေးကြီးတာကျွန်တော်မိဘကိုကျွန်တော်လှုပ်ပေးနိုင်မှာပဲကျွန်တော်တော့ကောင်းပါလေအဲ့တော့မိဘကိုပဲအဓိကထားဟုတ်ဟုတ်ကဲ့ပါဟုတ်ဒါဒီတမကောဒါဘာထက်လို့ပေးရှင်နေပြီဒါညီလေးမိဘတွေပေါ့ကျွန်တော်တော့ကျွန်တော်ဘာလုပ်ချင်လဲဆိုတော့ကျွန်တော်တော့မေးရင်တော့ကျွန်တော်ဘာမှမလုပ်ချင်ကျွန်တော်မိဘအတွက်မေးရင်တော့ကျွန်တော်မိဘကိုကောင်းကောင်းမွန်မွန်လေးနဲ့ထားခြင်းနဲ့အဆင်ပြေပြေလေးထားခြင်းနဲ့စိတ်ချမ်းသာမှုပေးခြင်းနဲ့ဒီလောက်ဟုတ်ဟုတ်ဒီချင်းကပေးချက်တွေတော်တော်ကြိုက်ကြရပါတော့ဟုတ်ကဲ့ဟုတ်ကဲ့ပါဒီနေ့ကညီလေးလုပ်နေတာလေးတို့ကပေးချက်တွေအဲ့လိုမျိုးအရင်ကစွာပြီးတော့ပို့ပြီးအားပေးလာကြလို့ထင်တာအော်ထင်ပါတယ်ကျွန်တော်ရင်တော့တချင်းတင်ကျွန်တော်မှအများဆုံးရှိမှ 1.5k 2k တလောက်ပဲရှိတာပါအခုမှတင်တော့အခုတင်တင်ချင်းတရက်မှ1 million ကျော်အားပေးရဆိုအများကြီးအစားပေါင်းများစွာကွာသွားတယ်လို့ကျွန်တော်ထင်ပါဟုတ်ပြီပါပို့ပြီးတော့ဒါတော့ဒီအားတွေရှိလာတယ်ဒါဆက်လုပ်ဖို့အားတွေလည်းရှိတယ်လို့ကျွန်တော်ထပ်ပြီးစူးစမ်းမယ့်အရာတွေလည်းအများကြီးတွေ့လာရတယ်ပေါ့အခုမှဒါလည်းဒီမှာဆိုရင်တို့ရဲ့ဒီ comment လေးတွေမှာဆိုဒီလိုလေးဆိုတာမကောင်းဘူးဒီဟာလေးကဘယ်လိုလေးဆိုရမှာဘယ်လိုလေးမှုလေးနဲ့သွားရမှာဒါတို့အမြင်မှာတို့နားထောင်နိုင်လူပါပဲကိုပို့ပြီးမြင်ရှိရလေကိုရက်ဆိုဘူးကကိုပြန်ခဏနားဥပြီးတော့အမှားကိုမရှာမရှာနိုင်ဘူးတို့ရှာနိုင်တဲ့အတွက်ကြောင့်တို့ပြောတဲ့အရာလေးကိုပြန်ပြီးပြင်ဆင်ဖို့တော့ခွန်အားလေးရတာပါဟုတ်ဟုတ်ကဲ့ဒါနောက်ထပ်ပေါ့ပြည့်ရက်ဒီကဘာလို့ပြည်ပညာချက်တော့ရှိနေလဲနောက်ထပ်ပုံစံလေးကတော့မတူတဲ့ပုံစံလေးပေါ့အဲ့လိုမျိုးဒီကျောင်းတော့အချစ်ဇလန်လေးပုံစံမျိုးတစ်ပုံနဲ့ချပြဖို့ရှိသလိုဒီအပြိုကြီးရေမမပုံစံလေးတစ်ပုံလည်းရှိသေးတယ်ပြီးတော့ comment ထားတဲ့ခြင်းလေးဖြစ်တဲ့မမစိတ်ကောက်တခြင်းလေးမှလည်းပါဝင်တည်ဆိုထားတယ်ဟုတ်ကဲ့ဟုတ်ဒါအချင်းချင်းဒီလိုပဲပေါ့နော်ဟုတ်မတခြင်းလေးပေါ့ဒါခြင်းကလည်းပြည့်ရက်တွေတော်တော်တိကျတဲ့တခြင်းပေါ့ဟုတ်ဒီခြင်းလေးအကြောင်းလေးဒါနည်းနည်းပြောပြပါဦးအာဒီမှာတချင်းကတော့ကျွန်တော်အတော့ကတော့ကျွန်တော်ငယ်လေးပါငယ်လေးဆိုတော့နားလုံးရှိမှ18လောက်ပဲရှိဦးမှာပေါ့18လောက်မှာမှအဲ့လိုလိုင်းပေါ်နဲ့ကြိုက်တဲ့မိုင်မမကြီးတယောက်ပေါ့အဲ့သူကတော့ရိုးရိုးရင်လေးနဲ့အဲ့လေးကိုသူ့အကြောင်းလေးကိုတွေးပြီးတော့သူ့အကြောင်းကိုပဲရေးလိုက်တာပေါ့အင်္ဂလိပ်ရှင်အာအင်္ဂလိပ်ရှင်မမကြီးဆိုပြတ်သွားတာပြီးတော့လေတော့လေတော့ဆိုပြပါမယ်ပြည့်ရတယ်ဒီကနေ့ပြီးတော့အင်ဒရေရှင်မမရဲ့နှသမီးလေးလိုရလာတယ်ရင်ခွင်မပြုံးလေးချမ်းခဲ့တယ်ဟုတ်ကဲ့အင်းလေးနေရာလေးပေါ့နော်ပြည့်ရည်ဒီသားမြတ်ဒီဒီချင်းလေးကိုဒါဟိုနေ့ကပွဲမှာလေဆိုရယ်နော်ဟုတ်ပွဲမှာဆိုပြဆိုရယ်ဟုတ်ပြီဒီဒီချင်းလေးကိုကျွန်တော်မြင်ရတာညီလေးစုံမနဲ့မသိကြဘူးအဲမသိကြဘူးဟုတ်ဒီဟာလေးကြောင့်လည်းပြောပြပါဦးအော်ဒါကလည်းပြောမစုံဒါကလည်းဝင်းတူအောင်ကျေးဇူးအများကြီးပါပါတယ်ဝင်းတူအောင်ကသူကကျွန်တော်ဆရာနဲ့ကာဘာဆောင်းလေးဆိုဖို့တူဆိုလိုက်တဲ့အချိန်မှမှဒီချင်းလေးကလူအဆိတ်ဝင်စားသွားလူစိတ်ဝင်စားပြီးတော့သူ့အကောင့် TikTok အကောင့်လေးမှာပေါက်လဲပေါက်တော့လူများတွေကမူရင်းကိုလိုက်ရှာရင်းနဲ့မူရင်းမှာလိုက်ပြီးပေါက်သွားတာပါအဲ့ဒါဝင်းတူအောင်ကျေးဇူးကြောင်းပါဟုတ်ကဲ့ပါဒီဟာလေးကိုဒါညီလေး
အတကကြတော့မာသချင်းကိုကျွန်တော်ကအခုသူတို့နားထောင်ရလဲမယိုးအီဝါလို့ပြီးတော့ပုံစံလေး MDV လေးနဲ့လေးတေချာလေးလုပ်ချင်တဲ့အတွက်ကြောင့်မလို့အဲ့ဒါလေးကို new version အနေနဲ့ပြန်ထုတ်ဖို့တော့စီစဉ်နေဟုတ် feeling ပေါ့မှာဆိုထားတဲ့ဟာလေးရောအဲ feeling ပေါ့မှာဆိုထားကြတော့အတကကြာပြီးတော်တော်ကြာနေပြီးဟွန်းလွန်ခဲ့တဲ့၄နှစ်လောက်၄နှစ်လောက်ဖြစ်မယ်၄နှစ်လောက်သွားဆိုထားတာဆိုထားပြီးတော့မှအဲ့ဒါလေးကိုတင်လိုက်တာဖြစ်ချင်တော့အဲ့ဆိုပြီးတော့နောက်တဲ့အဲ့ဆိုထားတာ9နှစ်လောက်ရှိနေအဲ့ဒီအချိန်မှာမှထပေါက်တာဆိုထားတာ3 4နှစ်လောက်ဖြစ်တဲ့အချိန်မျိုးမှာမှအဲ့လိုမျိုးထပြီးပေါက်ဝင်းဒိုကကာဗာဆောင်းဆိုတော့မှပေါက်သွားတာဟုတ်ဟုတ်ဒါဆိုဒါဒီပေါက်ခြင်းတွေအများကြီးပဲပေါ့အဲ့လိုတော့မဟုတ်ပါဘူးလူတိတာလောက်ပဲရှိတာနောက်ထပ်ပေါ့ဒါဘယ်လိုမျိုးခြင်းတွေရှိအောင်လဲဒါဒီဘယ်လိုမျိုးတွေပေါ့နော်ဟုတ်တက်တီးပြီးတော့လူနဲ့ primitive တဲ့ခြင်းတွေဆိုတော့ဘာရှိအောင်လဲမရှိတော့မရှိပါဘူးမရှိတော့အဲ့မာတခြင်းလေးတပုတ်ရှိတယ်ပေါ့ဒီလောက်ပဲရင်ဝင်မိကြတော့ရင်ငွေမြောက်လူနဲ့အဲ့လိုမျိုးတချင်းနဲ့အဲ့လိုတွဲမိွာရင်ငွေမြောက်မှာစပြီးတွဲမိတာဟုတ်ဟုတ်ပြီဟုတ်ဒါတချင်းတွေကဆက်လုပ်နေပါဘောနော်ဟုတ်ကဲ့ဒါညီလေးတချင်းနဲ့ဖန်ပြီးလို့ရှိရပါဘောနော်ဒါအပြင်အဖြစ်အနေနဲ့အဲ့လိုမျိုးဖန်ပြီးရေးရှိရပေါ့ဟုတ်ဒီလေးပြောပြပါဘောဟုတ်အဲ့ဒါကကြတော့အပြင်အဖြစ်အနေနဲ့ဖန်တယ်ကိုကြုံတွေးခဲ့တာကိုအများဆုံးဖန်တီးတယ်ကိုမြင်နေရတာကိုဖန်တီးတယ်အဲ့လိုမျိုးကျွန်တော်ရတမဝိုင်းကျွန်တော်တတ်ထိုင်နေတယ်သူတို့ပြောတာနားထောင်သူတို့စီမှာခံစားချက်အဆင့်မှန်ပဲပေါ်လေအဲ့သူတို့နားတတ်ထိုင်ပြီးတော့အဲ့သူပြောရလေနားထောင်ပြီဒါမှမဟုတ်လူကြီးဝိုင်းနဲ့တနားထောင်တာပဲလူငယ်တွေဝိုင်းနဲ့တနားထောင်တာပဲအဲ့လိုသူတို့စကားတွေဝိုင်းနေမှာအကုန်လုံးကအမှန်တရားတွေပါတယ်အမှန်တရားကိုလိုက်နားထောင်ပြီးတော့အဲ့အမှန်တရားတွေဆိုပြီးရေးတယ်ပြီးရင်ကိုဖြစ်လာဖြစ်တာလေးနဲ့တိုက်ဆိုင်ပြီးတော့အဲ့လိုရေးလိုက်တယ်အဲ့လိုမျိုးရေးရများဟုတ်ကဲ့ပါအဲ့တော့ဟုတ်ကဲ့ပါဒီလိုဒါဆိုညီလေးရဲ့တချင်းလေးပေါ့နော်ဟုတ်နောက်ထပ်ဗာလေးထုတ်လို့ရှိတယ်ဒီကနေ့ဒါတင်ပြပေးပါဘာဟုတ်ကျွန်တော်အခုကွန်မန့်ထရဲ့မမစိတ်ကောက်ဆိုတဲ့တချင်းလေးမှာကျွန်တော် featuring အနေနဲ့ဝင်ဆိုထားပါတယ်နောက်ထပ်ကျွန်တော်ထမဲဒီအပြိုးကြီးတချင်းတစ်ပုတ်လည်းရှိပါသေးတယ်အဲ့ဒီအပုတ်နှစ်ပုတ်လောက်တော့အရင်ထွက်ဖို့တော့စီစဉ်ထားပါဟုတ်ကဲ့ပါအဲ့ဒါညီလေးကိုဒါရှင်ရှင်လေးညမှာအပိရဲ့ပိတ်ချက်တွေကိုဒါအပိရဲ့ပိတ်ချက်တွေကိုဒီကနေ့ကျေးဇူးတင်တာကြောက်ပြပါဟာကျွန်တော်တချင်းစားလုပ်လာတဲ့ကျွန်တော်အကောင့်ထမှာအခုချင်းရှိရောကျွန်တော်တချင်းစားလုပ်လာတဲ့အပိရဲ့လူတွေရောအခုမှကျွန်တော်အပိလာတဲ့လူတွေရောအကုန်လုံးဘယ်ချင်ရပဲအပိပဲကျွန်တော်အပိနေတဲ့လူတွေအကုန်လုံးလည်းကျွန်တော်ဒီနေရာနေကိုကျေးဇူးအများကြီးတင်ပါတယ်